တရားဝဲစာဇာနိတဝံပဇာနာတိဒေသိတဝံဒီအတယံဒေသကောယေနညာနေနဓမ္မံဒေသိတိဒေသတာဒေသကောနိမံလံကြဟောညွန်ပြတိဒေသကထွတ်တင်ဖျားရှင်ကိုရောမြတ်ကြီးသည်ယေနညာနေနအကြောင်းကုန်အင်ပေါင်းဆုံးလင်မအကျင့်ဖြစ်ပေါ်သဗ္ဗညုတရွှေဉဏ်တော်မြတ်ကြီးဖြင့်ဇာနိတဝံသီရိယမန္တမြတ်ညေအထံတရား၅ပါးကိုပဇာနာတိသိမ့်ကြုံကုန်စင်သည်မြင်တော်မူပါ၏ဒေသီတဝံဟောပြစပွဲသွဲသွဲများဖြင့်တရားစင်ဤကိုလည်းပဇာနာတိတရားတဖုံဤမျိုးစုံအောင်အကုန်စင်ပြင်းသည်လည်းသီစွန်းတော်မူနိုင်ပါ၏အာသယံသိမ့်တန်ကရီများဝေနေ၏ထွေထွေစန္ဒအလိုဣဇာတယကိုလည်းမဇာနာတိဣန္ဒြေနုယင်ခွဲဝေချင်း၍အသင်ပိုင်ပိုင်သည်လည်းသီစွန်းတော်မူနိုင်ပါ၏တန်တညာနတပါရမီတော်ဘုံဆင်းဆင်းလောင်းသဖြင့်အကောင်းဆုံးဖြစ်ပေါ်သဗ္ဗညုတရွှေဉဏ်တော်မြတ်ကြီး၏ဒေဇသာအစွမ်းသုံးဘောအာနုဘောဖြင့်ဓမ္မံမဘောနိဗ္ဗာန်ရောက်ကြောင်းမှန်သည့်ဤကံချင်းအပ်အလွန်မြင့်မြတ်သည့်တရားဒေသနာတော်မြတ်ကိုဒေသေတိနန်းနိဗ္ဗာန်အတွက်လမ်းမှန်ထွက်အောင်နှစ်သက်ဖွယ်ရာဟောပြောပြသဆုံးမတော်မူခဲ့ပါပေတတိဣတိနသစ္စာဝိစေနဤသို့နှုတ်တံဟောထုတ်ပြန်၍ဟုတ်မှန်စွာမြှောက်ကြရသည့်ဤဂါထာဒေသနာသစ္စာစကားကြောင့်ဒေတမကဓမ္မရဏကုသိုလ်ရှင်မိသားစုရောနှင့်တကဝတရားနာကြရောက်လာကြသည့်သင်္ဒရောကံပရိသပေါင်းတို့အားဒုခိတာကိုစိတ်နှဖျားလိုအိပ်စာဖြင့်ပြေကာကြွယ်ဝချမ်းသာကြကုန်သည်ဟွန်သူစင်စေမသွေဖြစ်ကြပါစေကုန်တတိယနေ့1381ခုနှစ်ဘောကောလာပြည့်ကျော်ကိုယနေ့ညမြင်းချံမြို့မောင်ရတနာဆနမုတ်စရီတော်ပြည်လုံးချမ်းသာဓမ္မယုံကြည်တွင်၌ဆင်းရဲကျင်ပါသည့်မြင်းချံမြို့ကိုးဆောင်တိုက်ပိရိကတရထိတိကာရီနှုတ်ခအသင်ဤ41ကြိမ်မြောက်စာအောင်စုနှင်းသဘင်ဆေရင်ကျင်းပရာ၌တရားတော်အပူဇော်သောအဖြစ်ကျင်းပကြသည့်ယနေ့ညဓမ္မသဘင်ဝဲဓမ္မဒါနာကုသိုလ်ရှင်မြင်းချံမြို့ဥဘိုလ်ကျော်ဒေါက်တင်ဦးဝိနဂါဆဲလိတ်မိသားစုတို့ဤဓမ္မဒါနအာမတဒါနဖြစ်ဖြင့်ဟောကြားအပ်သည့်တက္ကထဝကတန်ရုပ်ပါဠိတော်တက္ကရာဆရှိသောဘုရားဟောဖို့ပါဠိတော်တကူအခြေခံ၍ဟောကြားအပ်သည့်ပညာရှင်ဂုံပြူပွဲတရားတော်ယနေ့ဟောကြားနာကြမည်တရားတော်ရဲ့နာမည်ကိုပညာရှင်ဂုံပြူပွဲလို့မှတ်ရအောင်ပရိသတ်ကြီးပါတရားတယ်လေပညာရှင်ဂုံပြူပွဲဒီနေ့ဒီဓမ္မယုံကြည်တဲ့မှာတကယ်ဟောရမှာကတော့ဦးဇေတော်ရဲ့ဆရာတော်ကြီးဆရာတော်ကြီးပရဏ္ဍတိခါပေါ့ဒါပေမဲ့ဆရာတော်ကြီးရဲ့တတ်တော်ရွယ်တော်ကြီးရလာပြီဖြစ်တဲ့အတွက်ကြောင့်
အဲ့အနေအစားအသောက်ဟာအမှမခံဘူးပေါ့ဒါအသက်ကြီးကြတဲ့ပုဂ္ဂိုလ်တိုင်းသိကြလိမ့်နားလည်လိမ့်မယ်ကိုကျင်းစားလိမ့်မယ်အဲ့ကြမနေ့တနေ့ကကလေးကဆရာတော်ကြီးရဲ့ခလာကိုပဲမန်းနွမ်းနဲ့မှုတွေဖြစ်နေတဲ့အတွက်ကြောင့်ဒီကနေ့မနေ့အထိဆရာတော်ကမြင့်ကြံကိုကြွကျင်လာဘယ်လိုမှမဖြစ်လို့လားကဲကွာငါတရားဝဲမဲမဲသွားပြီးတော့ဟောလိုက်ပေါ့ ဝိနကအဖွဲ့ကိုလေကျမကြီးမကောင်းလို့ကိုစားကြရတဲ့အကြောင်းလေးပြောပြလိုက်ပါဆရာတော်ကြီးကအမိန့်ရှိပြီးတော့လွတ်လိုက်လို့ဒီနေ့ဒီကိုတော့ဒီပြလင်ပေါ်ရောက်လာတာပေါ့အဲ့ဒါတချို့ကြတော့လေဒီလိုသက်တော်ရတော်ကြီးတော်မူကြတဲ့ဆရာတော်ကြီးတွေရဲ့တရားကို10မိနစ်ပဲဖြစ်ဖြစ်15မိနစ်ပဲဖြစ်ဖြစ်နာကျင်ကြတာ နောက်ရတော့ကြီးပြီကိုကတော့တရားနာကျင်တာပေါ့ဆရာတော်ကြီးတွေတမတော်ကြီးတွေရဲ့တရားဒါပေမဲ့သူတို့ရဲ့အခန္ဓာကိုယ်သူတို့စိတ်ကရှိတဲ့အတိုင်းမလိုက်နိုင်တော့တဲ့အခါကျတော့နားလည်ပေးရတယ်ခွင့်လွှတ်ပေးရတယ်မနမလာပြတဲ့အဲ့ဒါကြောင့်ဆရာတော်ကြီးရဲ့ကိုစားဟောမဲ့ဒီနေ့ညတရားကပညာရှင်ဂုံပြွေးပြတဲ့ရပါတယ်လေ ဒီနေ့ကျင်းပတဲ့တရားပွဲကလည်းပဲဘိတကတ်တရားထိတိကာရီအနုက္ခအသင်းကဆေရဲ့ကျင်းပတဲ့ဇာအောင်တန်ခါဂုံပြုပူဇော်ပွဲဆိုတာဒါလည်းပဲပညာရှင်တွေဂုံပြုတဲ့ပွဲပဲမဟုတ်လားအဲ့ဒါပညာရှင်တွေကဂုံပြုတယ်ရှိကျူးကြတယ်ပူဇော်ကြတယ်အဲ့ဒါမြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားလုပ်ခဲ့တဲ့အလုပ် ကိုယ်လုံးမှာတသိက္ခာဂုံဟာကြီးတဲ့ပုဂ္ဂိုလ်တွေကချီးကျူးမှဂုံမြောက်တယ်ကိုလုံးမှာတသိက္ခာဂုံဟာညံပညာမရှိတဲ့ပုဂ္ဂိုလ်ကကိုယ်လာပြီးချီးကျူးလို့ရှိရင်ဒါချီးကျူးရမရောက်ဘူးအဲ့တော့ဂုံပြုတယ်ဆိုတာကိုကသူ့ထက်ကိုတာနေမှသူ့အကြောင်းကိုကအကုန်သိမှချီးကျူးတာပို့ပြီးတော့ဂုံမြောက်တယ်ရှင်ကြတော့ဂုံမြောက်စီခြင်းလို့ဂုံဖော်ပြီးတော့ချီးကျူးပါရဲ့ဒါပေမဲ့ဂုံမမြောက်ဖဲ
nida. Nyaza biasin ledaga binya shin solushi. Tadana rojima. Nyaza biya piye binya shin ha betule solo shin tari potara po. Betule pretai. Shin tari potara nyaza biya piye binya ada soma. Nyaza biya nini binya dade. Nayam Yazavia, two chone, puri, pireka, jarosian, dari potrago, maha pinya, eat a pira, ba eat a de maha pinya, eat a pire. Eram Yazaviaga, eri pinya, shin, solosi, Yazavia, chichura, Yazaviaga, chichure, soram, Yazaviaga, shan dari potrage, po pira, nyan pinya, chimare, Yazavia, a two machine. A do machine, yes, of Yaga, Chichu Kanya, Shandari Botra, ye go, Breda, ye boobido, Mamia, Hula, Miaula. Yau day. A young Gongshire, Boko, Chichu be ma, Chichu Kanya, Boko, ye, Bawa Mali. Look, I saw your daddy, at the Yoshire. A mea Gongju, saw your daddy, at the Yoshire. Naga Gongju met to Chichu met to Mashibu Soloshi, Amashibu. มานะมะละปริตัยเอ้อเนี่ยดิกะเนกะตังกะรอชุตุญเมติโกดะกะตะกะมะริตัตติณะเลจะเดดะกะตะกะมะริกะสามวยวะริจิ้นปะเรสามวยอ่องเนี่ยขาจะรอฉิจูเรกုံปิゅเรตะญูลุ่เล่ปัดปิ๊ดอะปุโซคันปะเรเอ้อละสามวยอ่องลุกုံปิゅวะจิมาลีวะวนแท้ๆติ่นๆแต่ๆอะปุโซคันยะราโกจี้จันเนี่ยตังกะรอดิกะงาเลยเอ้อลุผิ่ชินไล่ตา Through a little chicken, I let through a little such a my yammy.
Bega janet tangarego, adet yo, mafihula pila. Yan chiji wari, gombi wari, sao sunin the bim, boiri, bulo bejada, buzo jada, hadana buda, ne, tutuwe. Labi ma, we wane, lone jada, tangarori, ye, shigane, etlu, sadab beta, matrimia, di tangarori, chatoye, duro leve, achare, se, chatapo. Elo ajare, kajara, dule, a shame of shono. ကျွန်တော်လည်းပဲသူတို့လိုဖြစ်အောင်ကြိုးစားမယ်ကြိုးစားခြင်းနဲ့စိတ်တွေဖြစ်တာဒီတက္ကະတက္ကမတွေကဝဲဝဲပြီးတဲ့ချင်းမြောက်ကြလို့ထောက်ပံ့ကြလို့ပူဇော်ကြလို့မန္တမလာပြိတ္တရေအဲ့ဒါမြတ်စွာဘုရားကလည်းအရှင်သာရိပုတ္တရာကိုချီးကျူးခြင်းလားခုံးတင်းခြင်းလားအဲ့ဒါမြတ်စွာဘုရားလာဝတိမှာတရင်သုံးတော့ဇေရုံအကြောင်းတော်မှာ ပရိသတ်၄ပါးနဲ့ဆုံးဆုံးညီညီရှိတဲ့အချိန်ရှေ့အာလန္ဒာကမြတ်စွာဘုရားရဲ့အနာခါစားလို့မြတ်စွာဘုရားလိုအပ်တာဖြည့်စည်းပေးလို့အဲ့ဒီအချိန်မှာမြတ်စွာဘုရားကအရှင်အာလန္ဒာကိုမေးတာဒုံရှံပြီးနုခောအာလန္ဒသရိဘုဒ္ဓရုပ်သတိအာလန္ဒခြေသာအာလန္ဒသရိဘုဒ္ဓငါသတိချသရိဘုဒ္ဓရာတိ ดงชันติอิสิทธิ์ตันปิสิทธิ์ก็เลยเวรุษฏิโนนิตัสสิในตะลาเนี่ยสวาพยาก็อาชีอนันตาก็มีล่ะฉิตาอนันตากะตารอจิตารีปุตตระก็ตินฉิตาเยสิทธิ์โกนิตัสฉินผิดสิตะลากวยนิตัสสิในตะลากวยเนี่ยสวาพยาก็ปริตติส่งแน่จริงอาชีอนันตาก็ไม่ไล่แต่สึกฉิตาอนันตา ตารีพุทธราชีก็ติเชตายะสึกโกนิตะสิในตะลากวยเอ้อเสียนันนาก็เลยเมษวาพยาเปลี่ยนพี่รอพูเหมี่ยวพี่รอชอกตาบันนีบะกวาบุ้งหนอจีรอมูวาเปต้อเมษวาพยาอัพพะละตะมะไมเมต้ออัตถุฏฐะละโดทะมะจีต้อ อมลัตตาตรีเวมุมัชชิตาอเวปัลลัตตะสิทธัตตะสิทธะมะพ้อเปลี่ยนต่อกัตตะอเวปุคคโอ เบลอจ้องตะเลยสรว่าญัสสะพะยาเดลอกะมานัมเบอร์1อัปปาละมะไม่เมเรปกโกเบลอปกโกมะไม่เมเรปกโกพะยาละเบอร์2อัฏฐุฏฐะโดทะมะจี้เรปกโกบาผิดเดปกโกมะไม่เมเรปกโกพะยาละเบอร์3อัมมงละมะตุยมะวีเรปกโกละเบอร์3อ นัมเบอร์1อวิปัลลัตตะสิทธะสิทธะตีจีเรปกโกสิทธะบาผิดเดปกโกนัมเบอร์2ก็เหล่มมาเรปกโกผิดอ่ะนัมเบอร์2ก็โดทะเนเรปกโกโดทะกินเนปกโกผิดอ่ะนัมเบอร์3ก็โมหะกินเนปกโกผิดอ่ะนัมเบอร์4ก็สิทธะตีจีเรปกโกผิดอ่ะไอ้หลุปกโกส่วนเนี่ยเบหลุปกโกเยสิทธิ์โกมะสู่อัญตาริพุทธราชีอ่ะ นิตัจฉินผิดสิเด้บาผิดสิเด้เอ้อก็อตุชุบยออะหิปกโกเลี่ยวရှင်ตารีพุทธรเนี่ยตุ่ยเปียวเด้ตุตตรีแล้วเวโกแท้ตาเด้ปกโกฤกုံชีเด้ปกโกฤปัญญาตัดเด้ปกโกฤไอ้ลุปกโกเนี่ยบ้องตินสัสสัญญาตุ่ยอ่ะโลชิยังไม่เปียวอูล่ะเปียวล่ะเปียวล่ะบ่ ปัญญาโกตัมโพธะได้ปกโกปัญญาตัดได้ปกโกเนี่ยเขมิยินดียายินเปียวเด้ชีวะองค์สาโกตัมโพธะอลิธะได้ปกโกริกะชันตาได้ปกโกริเนี่ยปัตตะขွင့်ยายินเปียวเด้โยยีอหลัปปะโกตัมโพธะได้ปกโกริกะเมนตะเมนตะมีเนี่ยตุ่ยยายินเปียวเด้มันนะมะละปริตัยเอ้อရှင်อะไรล่ะก็เมษวาพะยาเด้ มันไม่แม้แต่ปกโกดอดะไม่จี้แต่ปกโกโมหะไม่จี้แต่ปกโกสิทธิ์ตัดตีใหญ่ในปกโกဆိုလို့ရှိရင်เนี่ยအရှင်သာရိပုတ္တရာเนี่ยတွေ့တဲ့ปกโกတိုင်းปกโกတိုင်းပျော်ရွှင်ကြတယ်နှစ်သက်ကြတယ်ကျင့်သက်ကြတယ်တ
ကလေးများရှင်သာရိပုတ္တရာကြီးနဲ့တွေ့တာတောင်မှမပြောနိုင်ဘူးမနစ်သက်နိုင်ဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကလူမိုက်ဖြစ်ခြင်းလည်းဖြစ်မယ်။ဓမ္မမို့ဒေါသကြီးတဲ့ပုဂ္ဂိုလ်လည်းဖြစ်ခြင်းဖြစ်မယ်။မောဟကြီးတဲ့ပုဂ္ဂိုလ်လည်းဖြစ်ခြင်းဖြစ်မယ်။စိတ်ဖောက်ပြန်နေတဲ့ပုဂ္ဂိုလ်လည်းဖြစ်ခြင်းဖြစ်မယ်။မာနမလားပြိတ္တာကြီး။ဒါရှင်အလန္လာကဖြေတာ။
de poco soye, moha machire poco soye, say that dinine poco soye, bedu web shifi, shentari botran at doye, pure, miasofia. Bajang tizagago, miasofiaga, shen and nago, breadless shima, mea rale soloshi, a shentari botraye, kongo chiju genlo, shentari botraye, bago chiju genlo. လူတယောက်ရဲ့ဂုံကိုချီးကျူးတော့မယ်ဆိုလို့ရှိရင်အဲ့ဒီကိုချီးကျူးမဲ့ပုဂ္ဂိုလ်နဲ့မတည့်တဲ့ပုဂ္ဂိုလ်ရှိမှသွားပြီးချီးကျူးလို့ရပါမလားရပါဘူးမြတ်စွာဘုရားကဒါသိတယ်တကယ်လို့သူနဲ့အရှင်သာရိပုတ္တရာနဲ့မတည့်တဲ့အရှင်သာရိပုတ္တရာကိုမချီးညိုတဲ့ပုဂ္ဂိုလ်တယောက်ရဲ့ရှိမှအရှင်သာရိပုတ္တရာရဲ့ဂုံကိုသွားချီးကျူးလို့ရှိရင်လက်ခံမှာမဟုတ်ဘူးဒါကြောင့်လဲဆိုတော့အဲ
နာကလည်းပြန်လျှောက်မလိမ္မာတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်လည်းမနှစ်သက်ဒေါသကြီးတဲ့ပုဂ္ဂိုလ်ဆိုရင်လည်းမနှစ်သက်မောဟကြီးတဲ့ပုဂ္ဂိုလ်ဆိုရင်လည်းမနှစ်သက်စိတ်ဖောက်ပြန်နေတဲ့ပုဂ္ဂိုလ်ဆိုရင်လည်းမနှစ်သက်ဘူးဘာကြောင့်လဲဆိုတော့လူမိုက်ဖြစ်တဲ့ပုဂ္ဂိုလ်သည်တဲ့ဂုံနဲ့အပြစ်မကွဲဘူးတဲ့လူမိုက်တွေဘာနဲ့ဘာမကွဲဘူးဒေါသကြီးတဲ့ပုဂ္ဂိုလ်တွေလည်းပဲဒီတိုင်းပဲလူတယောက်ရဲ့ဂုံလူတယောက်ရဲ့အပြစ်ဂုံမအပြစ်မှသူတို့မသိဘူးဒေါသအကြီးတဲ့အခါကျတော့သူ့လိုဒေါသကြီးသူ့ဘက်ကလိုက်ပါပေးနေရင်ဂုံလို့ထင်ချင်ထင်တတ်တယ်ကောင်းရကောင်းရောဒေါသပြည့်ရပြည့်ချောင်းအေးချမ်းရအေးချမ်းချောင်းဆုံးမလို့ရှိရင်အပြစ်လို့မြင်ချင်မြင်တတ်တယ်ဒေါသအကြီးလို့ဘာအကြီးလို့မောဟအကြီးတဲ့ပုဂ္ဂိုလ်လည်းဒီတိုင်းပဲမောဟအကြီးတဲ့ပုဂ္ဂိုလ်ဆိုတာကအသိဉာဏ်နဲတဲ့ပုဂ္ဂိုလ်ပေါ့အဲ့ဒီအသိဉာဏ်နဲတဲ့ပုဂ္ဂိုလ်လည်းဂုံနဲ့အပြစ်မကွဲဘူးတဲ့ဂုံကိုဂုံမှမသိဘူးအပြစ်ကိုအပြစ်မှမသိအဲ့ဒီတိုင်းပဲစိတ်ဖောက်ပြန်နေကြတဲ့ယူနေကြတဲ့ပုဂ္ဂိုလ်ကလည်းဂုံနဲ့အပြစ်ဒီပုဂ္ဂိုလ်ကချီချူရမယ့်ပုဂ္ဂိုလ်လားဒီပုဂ္ဂိုလ်ကကဲ့ရမယ့်ပုဂ္ဂိုလ်လားဒီပုဂ္ဂိုလ်ကယူသိရမယ့်ပုဂ္ဂိုလ်ကဒီပုဂ္ဂိုလ်အယူသိပေးစရာမလိုတဲ့ပုဂ္ဂိုလ်လားလို့ယူနေတဲ့ပုဂ္ဂိုလ်တွေသိပါမလားဒီအဲ့ဒါကြောင့်အရှင်းအလန္နာကအဲ့ဒီ၄ယောက်ထုတ်ပြလူမိုက်ဖြစ်တဲ့ပုဂ္ဂိုလ်ရဲ့ဒေါသကြီးတဲ့ပုဂ္ဂိုလ်ရဲ့မောဟကြီးတဲ့ပုဂ္ဂိုလ်ရဲ့စိတ်ဖောက်ပြန်နေတဲ့ပုဂ္ဂိုလ်ရဲ့အဲ့ဒီပုဂ္ဂိုလ်တွေကလွဲကျန်တဲ့ပုဂ္ဂိုလ်မှလည်းအရှင်သာရိပုတ္တရာနဲ့တွေ့ရင်ပျော်တယ်မြတ်စွာဘုရားအဲ့တော့အရှင်းအလန္နာနဲ့အရှင်သာရိပုတ္တရာကတစ်ပါးနဲ့တစ်ပါးအပြန်အလှန်လေးစားကြတာမျက်နှူးကြတာရှင်သာရိပုတ္တရာကမဟာပညာရှင်အက္ခတာဝကရှင်အလန္နာကမြတ်စွာဘုရားရဲ့အလုတ်အကျွေးသောတာပန်ရာထူးအဆင့်တန်းလဲကွာတယ်တရားအဆင့်တန်းလဲကွာတယ်ဒါပေမဲ့အပြန်အလှန်လေးစားတယ်ကြည်ညိုတယ်မျက်နှူးတယ်အရှင်သာရိပုတ္တရာကအရှင်အလန္နာကိုဘယ်လိုမျက်နှူးတယ်လဲဘာကြောင့်မျက်နှူးတယ်လဲဆိုလို့ရှိရင်ကြည်စမ်းရှင်အလန္နာမြတ်စွာဘုရားမြတ်စွာဘုရားအနာဂါနေ့တနေ့ကိုးချိန်ကိုးချိန်မြတ်စွာဘုရားနာကပ်ပြီးတော့မြတ်စွာဘုရားလိုလေသေးမရှိအောင်ပြုစုတယ်ဆောင်းလျှောက်တယ်မနက်အိယာရမျက်နှာသရေတပူကြီးကစညနေအိယာဝယ်နဲ့အထိအရှင်အလန္လာကအကုန်လုံးပြုစုဆောင်းလျှောက်တယ်တော်သေးတယ်အရှင်အလန္လာပြုစုဆောင်းလျှောက်လို့တကယ်လို့အရှင်အလန္လာကများပြုစုဆောင်းလျှောက်မှုမလုပ်ဘူးဆိုလို့ရှိရင်သာသနာတော်မှာငါကအကြီးဆုံးပဲအကတာဝကငါကိုယ်တိုင်မြတ်စွာဘုရားကိုပြုစုရမှာအခုတော့အရှင်အလန္လာကပြုစုနေတဲ့အတွက်ကြောင့်ငါမှလေလိုအပ်လို့ရှိရင်အလိုရှိရင်ဖလသမပတ်ချမ်းသာကိုလွတ်လွတ်လပ်လပ်ငါခံစားလို့ရတယ်ဘယ်မျိုးဘယ်ရမှာတော့ဘာဒီဖြစ်နေတဲ့ငါကိုယ်တိုင်သွားပြီးတော့တရားဟောလို့ရတယ်ကုညီလို့ရတယ်ငါသာသနာပြုလုပ်ငန်းငါကိုယ်တိုင်လုပ်ကင်ခွင့်ရတယ်တဲ့အရှင်အနန္တရဲ့ကျေးဇူးဘသူရဲ့ကျေးဇူး
အရှင်အလန္ဒမြတ်စွာဘုရားလှုပ်ကျွေးလို့ပေါ့အရှင်အလန္ဒကမပြုစုမလှုပ်ကျွေးရအရှင်သာရိပုတ္တရာကိုယ်တိုင်လှုပ်ကျွေးရတဲ့အခါကျတော့ဖလာသမဘာလဲသူဝင်စားခြင်းသလိုဝင်စားခွင့်အချိန်ရှိမှာမဟုတ်ဘူးနေတဲ့ကလှည့်ပြီးတော့တိုင်းသူပြည်သားတကတကမတရားဟောခွင့်ရမှာလဲမဟုတ်ဘူးအချိန်မရှိလို့မာယာလာပရိသတ်ကြီးအော်အရှင်အလန္ဒငါအတွက်ကျေးဇူးများတယ်မြတ်စွာဘုရားတို့လည်းကျေးဇူးများတယ်ဆိုတော့ချ
Ajan tadi muda lagi tu, kata, amnya ada ukai de, puso de, cisa, kalau ia naunaji. Datin cina kawat datin barami si birama, mahabinya sian sore puaji ya. Biasa biasa biye tu labinya dada masih bu, ngaru tu ya cunya, pumi ya lah, kangkang lagi dah, ngaru ia naunaji ne, pumi ya tu ya cunya lah, tik kangkang nabe. เชี่ยอะไรนั่งกันเลยเชี่ยตารีบูตรากูเอ็ดลูกมีนูระเอเชี่ยเจนอันนี้อันมีนกว่าชาบีเมอเบียนอะไรมีนูระมุจจาเจนตีอริยารู้เยสิทธะเป็นไรเยบดูรีเยสิทธะเอ็ดลูกโกนีกูจีจีบีโรเอเชี่ยเจนมีนูระมุจจาเรอเฮียเชี่ยอะไรนั่งกัน ดังนั้นก็มาเรียกตัวเด็กงานกองกองลู่เรือตะเวกองกองลู่เรือเสกองกองลู่เรือสโลชีตุจินโยเรื่องเชิญตารีบุตรากุตรียะอันนี้เด็กงานลีดเต็งท่าตะเวกลีดเต็งท่าเชิญตารีบุตรากุตุยันลู่เรื่องเอเชียอันนั้นสิ่งก็ตุยันดังนั้นก็มาเรียกตั้งเอลีดก็โกยหัวบีเรสโลชีเอเชียอันนั้นก็โกยหัวบีบีระบดุสิอัตเลสเชิญตารีบุตรากุตรียะอัตตา จีนิวลงลูกปัจเจลงลูกเอ้ยจังจีนิวจ้าเนี่ยเช่นจีนอภิญญาลังจีนิวเรียดด้วยจามยาสาวพิการเช่นตารีมุตรายะโกงูชีจูรามะโกงบิวรามะสระเช่นอันนันทายะเชี่ยมามยาสาวพิการสักกาสาระวิธวากาบกเลลลาดันดิเกวิธวากาบกเลลลาเดียวเนี่ยเดียวมาเดเรบกอีดันดิเกธรรมะ วันนั้นนั้นมาเดเรบกอยกงตรีจอจอจิงหอบจอโซจิงดีแม้แต่แกนับบ่ได้ทุกที่ส่งได้เอาอย่ามาโมหุโลทั้งกระดาษเรียชิดรอกองทั้งกระดาษเสียจีโรดีวันนี้ยันดีกังซวนมาด้วยพ้นสระมุจจาลิกองตรี เอริเอเชลล์ก็จีบีระดากราเซียริกาไม่ใช่บีระลูติยาวเยกงูชิจูรอมเมสโลชิเย่เนเอริบกูเนมัดเดเรบกูชิตัวมัชิจูเนเอริกงบิวเว่ชิจูสกับยอสุเรบเวเบดอมมาบิวฮะเบบกูรอติบีระเจียงกาวนาเวติบีระตัวกาวนาเวติบีระลิมาราเวลูตูเนมัดเดเรบกูชิตัวเปียขมยากาตาลิมาราเปียนี่เจ้าก็เอริกงตักกูตัดเชน่ะ ไปจังเลยตู้เนี่ยมาเจอมาเอลาเรลเลยไอ้ฮัลโหลที่เอาอย่างจังชี้จุดเราเมสโลชินกูพยายามเอาปกูเนี่ยชี้จุดเมื่อปกูอย่างจังที่ผมมาเล่าล่าลูละไอ้หน้ากูมีสัมผัสอยู่เช่นอันนั้นหน้ากูมีเช่นอันนั้นอะไรแล้วเราจะลารีบอุตรายิกาเดินเช่นตายสิกูนิดแต่จุดพิเศษละกูเองมีสัมผัสไม่เมรีปกูมาเฮียตัวละจีเรปกูมาเฮียมหาจีเรปกูมาเฮีย สิ่งพวกนี้เรียกพวกมโหยเช่นตารีบุตรราชินีจุเรตุใจหาพิจารณ์บางทีจารีไอ้แม่เมื่อสัปดาห์ก่อนเช่นอันนั้นก็สับปีรอชอบเช่นตารีบุตรราชกูนี่ปัญญาเรียบันนี้ว่าก็ว่าพวกน้องจีรอมุวาเบลอมเมื่อสัปดาห์อายุธรรมตารีบุตรเช่นตารีบุตรราชมาถึงมีดีบันดีโตปัญญาสีเร ไม่เลยภาษีเลยเนี่ยสบายเลยเช่นตารีบุตรราชินีทุเรศบกุรายพันจังพิจารณาเลยส่วนเช่นตารีบุตรราชิกาปันติตาเปย์ยาเลยบาเปย์ยาเลยที่กันนี่ก็เลยเอากระมาปันติตารุเอากระมาการดาวสกับปันติตารุปันติตาสุเรศสกลุงบาร์เปย์เลยไม่ใช่ล่ะสิล่ะ ปัญญาสระบาปโยระเลยส่วนปัญญาสิกุปโยระบาปโยระ
ညာစွာဘုရားရှင်သာရိပုတ္တရာမထေရမြတ်သည်ပန္တိတောပညာရှိတယ်အဲ့ဒါပန္တိတဆိုတဲ့ဘွယ်မြင်ပညာရှိဆိုတာလူတိုင်းတမ်းပြီးတော့သိတယ်အဲ့ဒီပန္တိတဆိုတာဘယ်လိုပုဂ္ဂိုလ်တွေရတယ်လဲဘယ်လိုပုဂ္ဂိုလ်ကိုပန္တိတလို့ပြောတယ်လဲသိဖို့မလိုဘူးလားလို့လား အချက်၄ချက်နေရာဌာန၄ခုကျွမ်းကျင်ရတယ်နေရာဌာန၅ခုအဲ့ဒီ၄ခုမှာကျွမ်းကျင်တဲ့ပုဂ္ဂိုလ်မှာပန္တိတဆိုတဲ့ဘွယ်ရတာဘာလဲဆိုတော့နံပါတ်၁ဓာတုကုတလဓာတ်ဒီမှာကျွမ်းကျင်ရတယ်ဘာတွေမှာကျွမ်းကျင်ရတယ်နံပါတ်၂အာယရဏကုတလ အာယရဏမှာကျွမ်းကျင်ရတယ်နံပါတ်၃ပရိစ္ဆသမုပ္ပါဒကုသလပရိစ္ဆသမုပ္ပါကျွမ်းကျင်ရနံပါတ်၄ဌာနာဌာနကောတန်လအကြောင်းဟုတ်သည်မဟုတ်သည်ကိုကျွမ်းကျင်ရတယ်အဲ့ဒီအချက်၄ချက်ကျွမ်းကျင်မှာပန္တိတလို့ခေါ်တာမှန်လားဗျလေးပညာရှိပညာရှိပညာရှိရင်ဘာဖြစ်လဲပညာရှိတဲ့ပုဂ္ဂိုလ်ချမ်းသာတယ်ပညာရှိရင်ဘာဖြစ်တယ် ပညာရှိတဲ့ပုဂ္ဂိုလ်ကြီးကြည့်လိုက်ပေါ့တီတီကြီးကြီးအေးအေးချမ်းချမ်းညင်ညင်ချမ်းချမ်းပဲပညာတကယ်မရှိတဲ့ပုဂ္ဂိုလ်ကြီးကပြာရာခတ်နေတာနေရာတကားမှာမှန်လားမဟုတ်လားဗျလိုက်အဲ့ဒါဘာကြောင့်ပြာရာခတ်တာလဲဆိုရင်ပညာမရှိလို့အသိနဲလို့လောကီစည်းဝါးရှာလည်းပဲစည်းဝါးရှာတဲ့နေရာမှာကျွမ်းကျင်တဲ့ပညာရှိရင်အေးအေးစစ်စစ်လေးနဲ့စည်းဝါးရှာသွားတာ လာကောတရာစီဝါရှာတဲ့နေရာမှာလည်းတကယ်ပညာရှိရင်အေးအေးစစ်စစ်တည်တည်ငြိမ်ငြိမ်လေးနဲ့ပညာရှာသွားတာသိသွားတာမှန်လားမဟုတ်လားဗျလိုက်အဲ့ဟာပန္တိတအခေါ်ခံခြင်းရင်းတဲ့မြတ်စွာဘုရားအလိုရနံပါတ်၁ဓာတုကုသလဓာတ်တိကျွမ်းကျင်ရမယ်နံပါတ်၂အာယရဏကုသလအာယရဏတိကျွမ်းကျင်ရမယ်နံပါတ်၃ပရိစ္ဆသမုပ္ပါဒကုသလပရိစ္ဆသမုပ္ပါဒကျွမ်းကျင်ရမယ်နံပါတ်၄ဌာနာဌာနအကြောင်းဟုတ်သလားမဟု
ထာတုကုသလစရာကမြတ်စွာဘုရားကလူတွေရဲ့ခန္ဓာကိုလူသားတွေရဲ့ဘဝတတ္တဝါတွေရဲ့ဘဝခန္ဓာ၅ပါးရှိတဲ့ပုဂ္ဂိုလ်တိုင်းမှာဖြစ်နိုင်တဲ့ဓာတ် 78 မဟာဗုဒ္ဓခလံကဘောနဲ့ဖွဲ့စည်းတိစောက်ထားတဲ့ပုဂ္ဂိုလ်တွေမှာအဓိကကြတဲ့ဓာတ်ကြီးလေးပါးကိုမဟာဗုဒ္ဓလို့ခေါ်တာအားလုံးသိတယ်ဘတဝီအာဘောတေဇောဝါယောဓာတ်ကြီးလေးပါးမရှိလားရှိလားအဲ့ဒီဓာတ်ကြီးလေးပါးရဲ့သဘောကိုတဲ့ပိုင်ပိုင်နိုင်နိုင်ကြွန့်ကြွန့်ကျင်ကျင်သိရင်အဲ့ဒီဘုက္ခုပညာရှိပဲလောကမှာဇာကဘုံရှိတယ်လေပညာရှိအမျက်ဘာမှဖြစ်ရဘူး ပြမထွက်ပညာရှိတဲ့ပုဂ္ဂိုလ်အမျက်မထွက်ရဘူးတနည်းအားဖြင့်ပြောရင်ပညာရှိရင်ပြာရမခတ်တော့စိတ်လည်းပဲပြာရမခတ်ဘူးကိုယ်လည်းပဲပြာရမခတ်ဘူးပညာမရှိလို့ရှိရင်ပြာရခတ်တယ်စိတ်တည်းလည်းပြာရခတ်တယ်ခန္ဓာကိုယ်လည်းပြာရခတ်တယ်အဲ့ဒါဓာတ်ကြီးလေးပါးရဲ့အကြောင်းသိရင်ဘယ်လိုပြာရမခတ်တယ်လဲဘယ်လိုတည်ငြိမ်တယ်လဲဘယ်လိုအေးဆေးတယ်လဲ စောစောကပြောသလိုအားလုံးသိကြတယ်ခန္ဓာငါးပါးပိုက်ဆိုင်ထားတဲ့ပုဂ္ဂိုလ်တွေအဓိကအဖြစ်ဓာတ်ကြီးလေးပါးနဲ့ဖွဲ့စည်းတိစောက်ထားတာအဲ့ဒီဓာတ်ကြီးလေးပါးနဲ့ဖွဲ့စည်းတိစောက်ထားတဲ့ခန္ဓာကိုယ်ပိုက်ဆိုင်ထားတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေမှာမွေကြီးလေးကောင်ရှိတယ်မွေကြီးဘယ်နှကောင်ပထဝီဓာတ်ဆိုတဲ့မွေကြီးတစ်ကောင်အာဘောဓာတ်ဆိုတဲ့မွေကြ
ကိုယ်ကိုမဟုတ်ရင်အဲ့ဒီအမွေအကိုက်ခံလိုက်ရရင်အဲ့ဒီအမွေအကိုက်ခံရတဲ့ပုဂ္ဂိုလ်သည်တဲ့ထင်းတုံကြီးလို့ဖြစ်ပြီးတော့တည်တတ်တယ်တောင်းတောင်းတင်းတင်းကြီးဖြစ်ပြီးတော့တည်တတ်တာနောက်ထပ်မွေတကောင်ရှိသေးတယ်အဲ့ဒီမွေအကိုက်ခံရတဲ့ပုဂ္ဂိုလ်ဟာခန္ဓာကိုယ်ကပုတ်ပွားအကြီးအကြီးယူထွက်ပြီးတော့တည်တတ်တယ်
နောက်တော့မွေတခါကျတော့ခန္ဓာကိုယ်အကိုက်ခံလာရလို့ရအပိုင်းပိုင်းပြတ်ပြီးသေးတတ်တယ်တဲ့မွေကြီးလေးကောင်အဲ့ဒါမှာပထဝီဓာတ်လို့ခေါ်တဲ့မာကျော်တဲ့ဓာတ်လက်လဝရရဲ့တဏ္ဍာဒီခန္ဓာကိုယ်အစုအဝေးကြီးထဲမှာဖောက်ပြန်သွားပြီပထဝီဓာတ်တွေလွန်ကဲသွားပြီဆိုလို့ရှိရင်အဲ့ဒီဘုကောဆောစောကပြောခဲ့တယ်ကတ္ထမုခမွေအကိုက်ခံရတာနဲ့တူပဲခန္ဓာကိုယ်တောင့်တင်းပြီးတော့ခန္ဓာကိုယ
ဖောက်ပြန်ပြီးအဘောဓာလွန်ခဲ့ပြီအယီဓာလွန်ခဲ့ပြီဆိုလို့ရှိရင်လူသားတွေရဲ့ခန္ဓာကိုယ်တတ္တဝါတသိတတ္တဝါတွေရဲ့ခန္ဓာကိုယ်ဟာအယီအယီယိုကျပြီးတော့တည်တတ်တယ်ပျက်စီးတတ်တယ်ဝါယောဓာပျက်စီးမယ်ဝါယောဓာဖောက်ပြန်မယ် ဝါရတဲ့ဖောက်ပြန်ပြီးဝါရတဲ့ပြည့်စည်ပြီဆိုရင်ခန္ဓာကိုယ်အပိုင်းပိုင်းပြတ်တယ်မနေ့ကဟေးဘယ်ရက်ကွက်ကပသူကတော့ညနေရေချိုးပြီးတော့ညအိုက်တယ်ဆိုရင်ပန်ကကြီးနဲ့ဖွင့်အိုက်တာလေးတစ်ချမ်းဖြတ်သွားတဲ့ဘယ်ချမ်းလေးဖြတ်တယ်ဆိုရင်ဘယ်ခန္ဓာကိုယ်တစ်ချမ်းလှုပ်လို့ရသေးလားရပါဘူးလမ်းလျှောက်လို့ရသေးလားရပါဘူးဒီတစ်ချမ်းကြီး ပြတ်ထွက်သွားတာမဟုတ်ပေမဲ့အလုတ်လုတ်လို့မရခြင်းတွေပြတ်သွားတာနဲ့အတူတူပဲမှန်ရလားပြိလိုက်အဲ့ဒါဘာကြောင့်လဲဒီဝါယောဓာခန္ဓာကိုယ်ရဲ့မှာရှိတဲ့ဝါယောဓာပျက်စီးတာဖောက်ပြန်တာသောတာရုံကတတ္ထမူခအမွေအကက်ခံရတဲ့ပုဂ္ဂိုလ်သေးတဲ့ခန္ဓာကိုယ်အပိုင်းပိုင်းပြတ်ပြီးတည်တတ်တယ်လို့ခန္ဓာငါးပါးအစုဝေးပိုင်းဆိုင်ထားကြတဲ့ပုဂ္ဂိုလ်တ္တဝါတရားဝါယောဓာပျက်စီးပြီးဝါ
jam jam si yang leh di time ni. Karena aku pulang biru, oh he, ni new bi tiga dat de. Eh ni jauh kan lang apa pasai thara ya bokuri de, muzi le kong si de, balik kong si de. Acheh mahu doa mabe na ulah be na lah, be na ne. Eh la balas oh ngaruh aku lu, karena aku ji tiga ni lah, daji lewa fuzi thara adua tiga ni lah. Dajileva Pabyan Pyasitavi Manyinyatavu Soe Ngaruya Khanaku Dukha Yavda Padala Dattabhavariya Ajjang Tilo Shiya Sadaranga Pyodhalo Pa Lipshat Dwaraya Bhago Daya Tuya Sikhtema Pyonai Maomla Pyonai Mu Lipshat Dwari Jirang Talu Miya Lansharu Lamiya Taina Dhamma Tumya Thubay Ma Malau senyap lagi malay, mana malam ini lagi. Dalam kota cantik ini niara bawa ni saya tirama kau mai memang tijena. Senyap lalu, bahasa lalu. Enak bahasa senyap dale, bahasa mabiorah dale solusi. Di daya bawa dulu senjen tuh do dongdamu masihlu, mana malam ini lagi. Oh, dah tu bawa ni, papa yang di luar pihak dah bawa belalu. Daya dah bawa tiga, nol yang pihak ni lu siye, lihat bima si cantik awak ni lu yadi deh. Mana mula beri lagi? Eh lu cantik si ni ni jenya si ma pandita. Tapa bawa beri lagi. Eh yang dah tu kudala dasar si bayar jauh nol yang cuan cing, ni bawa bawa macam nabi, ni bawa jenya si. Si chandare, ba chandare. Orang kata ayerana kutala, ayerana dia cuanjian, ayerana senaba, sakha ayerana, lada ayerana, gana ayerana, sadi pempo. Ekam mesi dego wen lagi de ayuni, siula siula. Sakhu lajang mesi lajang rumah wen lagi de ayuni. Eri ayuni di mesi aji de dua tilo siye, mianti zik depshe de. Kau makau ni tiri. Enam hari ya bawa makau nari gua terkaya. Mie tuh biru si surari, alujar nari, alu macar nari. Mesti ulap siapa? Oh, mesi deh mak mian laladi mesi ye. Aji jangan di, abian ayunnya tiri kain dia terjang. Mesti laladala. Enam ya bawa makau si surjan si biacin, alujar jen alu macar jen. Mesti deh malah. Ajaran naya, ajaran cuan cian le solusi. Biar biar jauh, macam mana mula macam mana lah.
ကျန်တဲ့အာရဏတွေလည်းဗရိတိုင်းပဲဘဝချမ်းသာအောင်နေနိုင်တဲ့ပညာရှိလို့ချမ်းသာတာမန္တမလာပရိလိုက်အဲ့ဒါမျိုးမှပန္တိတပညာရှိလို့ခေါ်တာပရိသတ်သမုပ္ပါဒကုသလဝိဇာပစ္စယသင်္ခါရသင်္ခါရပစ္စယစသည်ဖြင့်အများကြီးဆက်ဆက်ပြီးတော့တွေ့တာပရိသတ်သမုပ္ပါဒရဲ့အကြောင်းမရှိဘူးလားရှိလားရှိတယ် အဲ့ဒီပရိသတ်သမုပ္ပါဒရဲ့အကြောင်းနားလေသဘောပေါက်ပြီဆိုလို့ရှိရင်တန်တရာကလွတ်မြောက်နိုင်တဲ့အကျင့်ကျင့်လို့မရဘူးလားရလားမရပါဘူးတန်တရာကလွတ်မြောက်နိုင်တဲ့အကျင့်တကယ်ကျင့်နိုင်ပြီဆိုရင်တန်တရာကလွတ်မြောက်သွားတော့တန်တရာရဲ့ဒုက္ခခံစရာလိုသေးလားလိုပါဘူးခင်ဗျာအချမ်းသာဘူးလားချမ်းသာလားချမ်းသာပါဘူးခင်ဗျာအဲ့ဒါဘာကြောင့်လဲပညာရှိလို့ပါရှိလို့ပညာရှိလို့ပါဘူးနောက်တစ်ခါဌာနာ
ကိုယ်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 
Pandito Ayatama Ananda Shyanana Madhimyati Awasa Kaunsa Madhu Shautaro Mulai Bhavedati Bhandi Bhagava Bhuna Jiru Amuva Vedam Yasavaya Ayatama Dari Bhuda Shyanari Bhudra Madhimyati Mahabhinyo Chimare Bhinya Shire Mahabhinya Shire Pabhinya Shire Sadarunga Pandita, Nidika Konga, Mahabhinya Kong, Pagonele Taman Binyamu, Mahabhinya, Chimare Binya, Shantari Buddha, Pai Santare, Miaswapia. Ela Chimare, Nyambinya, Miaswapia, Niniti, Shantari Buddha, Nyambinya, Chimara, Eraja, Mahabhinya, Shanlukora, Palakore. Shin Mokalan Jaro. Tagushin, Shantari Buddha, Mahapinya Shin. As you mockle at Tagushin, ye Bawa Jara, Chilu, Mienu Yare, Ha, Shimokala, Yemotan, you go, Potare, Nandopan and Nagami, you go, Soma like that, Tutan, Nasajira, Kanaguji, Panzembiro, Eri Nandopan and Nagami go, Soma, Luri Lemmy and Nadi Lemmy. As you mockle at Tagujira, Matinjala, Tinjala. The Yamini, the Yari, Mini Lu, do ye, Wizian, I bet that you, Chimalin, and Yabiro, Toto Kong, Yampit. We like a salon de Bobayo, John and Madangari, the Yamato, one as a Hari, Mia Sunyan, Nilu, a Yamagalanga, Jumpyat, that take Chimalin and Yabi, Toto Kong, Yampia, Pure, Shamagalan, the Go Jiri, a young Luri, Yahandori, Nadi, Jamari, Mia Watin, Mamiaula, Miala. Shantarin Buddha, Mahabhinya, Shambhinya, Jira, Jara, Nyasi, Nyalu, Miao, Jaya, Labreda, Taman Bokuri, Matina, Mu. Enago, Miaswavia, Gongshi, to Diao, Ye, Gongo, Tensha, or Miaswavia, Lopia. Miaswavia, Viapia, Bido, Konawa, Jira, Nick, Konawa, Miao, Nema, Nabi, De. Made of Lando did that Nalago, a vidama, they are horrid, mola breta. The angel loves you, ne, Eddie Dowry Nagani, Lubigo, she sounded with on a Brahmya sound and a sin and ne, take Namajira Bay. Yazavia, Nabigani, Lubi, Sin and Nego, Gigi and Loso, Bidon, Luri Sulajara, then got that Nago Muma, Lu Oji, Blaushi, the Lay, Soloshi. Sanna Yusana Shire, Luji Neram Ho. That's why we are Nabiga Senna, Gijian Lo, Pujian Lo, Luji Bana Yusanashi. Any Sanna Yusana Shire, Brilla did a Matachuga Lee, Miaswa Viago, Shizonga, Pujanes of Adinia, Luja, Shizongani.
ญาติญาติก็นัดดิเปญมาริฉายันပြီးတော့ရွှေစောင်းနှံငွေစောင်းနှံဗရမ်းမြားစောင်းနှံနဲ့နတ်ပြည်ကဆင်းญาติญาติမြေပြည်မှာခြေချတော့မယ်လည်းပဲဆိုအဲ့ဒီရှေ့ဆုံးမှာဘသူရောက်လာတယ်လဲဆိုတော့အရှင်သာရိပုတ္တရာရောက်တာဘသူရောက်တယ်ญาติญาติပါဗျာစောင်းနှံဘောကကြည်ဩပရိသတ်တွေမြားလိုက်တာလူပရိသတ်တွေကလည်းဆင်းနဲ့ယူစနာလောက်လောက်ရှိပါလားနတ်တွေပြမာတွေကလည်းအများကြီး လူတွေကလည်းနတ်တွေမြင်ရတယ်နတ်တွေကလည်းလူတွေမြင်ရတယ်နောက်ဆုံးပြီးငရဲသူငရဲသားတွေတောင်မှထုတ်ချင်းပေါက်မြင်နေရတာအဲ့ဒီနေ့ကလောကကြီးဟင်းလင်းပွင့်အကာအကွယ်မရှိအဲ့ဒီအချိန်မှာမြတ်စွာဘုရားကြီးတော့ဩငါသားတော်ကြီးသာရိပုတ္တရာရှေ့ဆုံးကရောက်နေပါလားငါသားတော်ကြီးရဲ့မဟာပညာရှင်ဆိုတဲ့ဂုံတုလူတွေကြားဘူးပေမဲ့ငါသားတော်ကြီးမဟာပညာရှင်မဟာပညာရှင်ဖြစ်တယ်ဆိုတာ ညဝတ်တင်တင်ဘာသူမှမမြင်ဘူးကြဘူးအဲ့ဒါငါဖရာတလောက်ဆက်နှစ်ယူဇနာရှိတဲ့ပရိသတ်ကြီးသိအောင်ငါဖရာတခုခုတော့ဖန်တီးမှရမယ်ဂုံတင်ပေါ်စေခြင်းလို့ဂုံပါဖြစ်စေခြင်းလို့ဒါဂုံပြီးဝဲပဲမှန်တယ်မလားပရိသတ်ကြီးအခုစောင်းအတန်ကတော့ရှေသူမြတ်တွေပင့်ဖိတ်ပြီးတော့ပရိသတ်တွေရဲ့ရှေ့မှာ ပူဇော်ပြတာမြတ်စွာဘုရားလုပ်တဲ့အလုံးမျိုးပဲအဲ့ဒီ12ယုဇနာရှိတဲ့ပရိသတ်တွေအရှင်သာရိပုတ္တရာရဲ့ဂုံကိုသိအောင်ဆိုမြတ်စွာဘုရားအဲ့ဒီပရိသတ်တွေအကုန်လုံးကိုမေးခွန်းနေမိတယ်ဘာတွေမေးတယ်မေးခွန်းနေပါဘုရားမေးခွန်းအမျိုးအစားငါးခုမေးတာနံပါတ်1အမျိုးအစားကဒီ12ယုဇနာသောပရိသတ်တွေရဲ့အကုန်လုံးဖြည့်နိုင်တဲ့မေးခွန်း အကုန်လုံးဖြည့်နေတယ်ဆိုတော့ဒီပရိသတ်ကမှာပုထုဇဉ်ပါတယ်သောတာပန်ပါတယ်သဂါရကံပါတယ်အနာဂံပါတယ်ယဟန္တာပါတယ်အမျိုးအစားဗဏ္ဍမျိုးပါအဲ့ဒီ၅မျိုးလုံးဖြည့်နိုင်တဲ့မေခွန်မြတ်စွာဘုရားမေးလိုက်တော့12ယုဇနာရှိတဲ့ပရိသတ်လေးအကုန်လုံးဖြည့်ကြတာပုထုဇဉ်တွေလည်းဖြည့်တယ်သောတာပန်လည်းဖြည့်တယ်သဂါရကံလည်းဖြည့်တယ်အနာဂံလည်းဖြည့်တယ်ယဟန္တာလည်းဖြည့်တယ်ညလည်းက 11မိဂုံရပ်လို့မိဂုံလဲဆိုရင်သောတာပန်သဂါတာကအနာဂံယဟန္တာဒီ၄မျိုးပဲဖြည့်နိုင်တဲ့မိဂုံကိုမြတ်စွာဘုရားမေးလိုက်တော့ပုထုဇဉ်တွေမှာဖြည့်နိုင်သောတာပန်သဂါတာကအနာဂံယဟန္တာတွေဖြည့်ကြနောက်တစ်ဆင့်တက်သဂါတာကအနာဂံယဟန္တာ၃မျိုးပဲဖြည့်နိုင်တဲ့မိဂုံကိုမေးပုထုဇဉ်နဲ့သောတာပန်တွေမဖြည့်နိုင်ဘူး နောက်တစ်ဆင့်တဲ့အနာဂံနဲ့ယဟန္တာတွေဖြည့်နိုင်တဲ့မေကုံကိုမြတ်စွာဘုရားမေးတော့ဘုရုဇင်ဒီပဇပိတ်သောတာပန်ဒီပဇပိတ်တဂါရကံဒီပဇပိတ်နောက်လည်းကမြတ်စွာဘုရားယဟန္တာဒီမှဖြည့်နိုင်တဲ့မေကုံမေးတဲ့ကယဟန္တာဒီပဲဖြည့်တော့တယ်ကျန်တဲ့ပုဂ္ဂိုလ်တယောက်မှမဖြည့်နိုင်မေကုံကိုတဆင်ချင်းတဆင်ချင်းမြတ်စွာဘုရားမြင့်မြင့်ပြီးမေးတာနောက်ဆုံးပြီမြတ်စွာဘုရားဘလောက်ထိမြင့်တယ်လ
ော့ဆန္ဒယုဇနာလောက်ရှိတဲ့ပရိသတ်ထဲမှာရှင်သာရိပုတ္တရာနဲ့အရှင်မောကလနှစ်ပါးတည်းပဲဖြည့်နိုင်တယ်ကျန်တာတွေမဖြည့်နိုင်ဘူးအခုပိဋကတရားထိတိကာရီအသင်ကကျင်းပတဲ့ဆောင်မွေးပွဲဘယ်နှပါအောင်ဖြည့်တာဘယ်လောက်ရှိရော့သွားပြီရှည်ရှည်တော့ကဖြည့်ဆိုကြတဲ့သံဃာတွေလည်းအများကြီးအောင်မြင်ကြတဲ့သံဃာတွေလည်းအများကြီးတပြေးပြေးနဲ့ရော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 ့လာပြီတဲ့ပြိဿရဲ့သတိထားဖို့မကောင်းလားကောင်းလားချီကျူးဂုံပြူဘောတွေများများပူဇော်ပေးအားကျအောင်လုပ်ပေးစားသေးခြင်းနဲ့စိတ်တွေဖြစ်အောင်သာသနာတော်မှာပျော်ပိုက်တဲ့စိတ်တွေဖြစ်အောင်အမျိုးမျိုးနိလန်းအမျိုးမျိုးနဲ့တန်ခါတော်ရှင်သူမြတ်တွေကအားပေးရမယ်ထောက်ပံ့ရမယ်ပစ္စည်းထောက်ပံ့မှာမဟုတ်နှုတ်အနည်းအားဖြင့်ထောက်ပံ့မယ်အမှုရာအားဖြင့်ထောက်ပံ့မယ်တန်ခါတွေလမ်းတွေလက်အုပ်ချီပေးလိုက်အင်းဒီမရသွားနေတဲ့တန်ဃာတော်မှလက်အုပ်ချီးပေးလိုက်ခြင်းသူကသူအင်းဒီထိမ့်သွားတာမှန်လားပြိလိုက်ဟာဒီကိုရီစာမကျဘဲရှောက်သွားနေတယ်ကောလို့အပြစ်ထိုင်ပြောနေလို့ရှိရင်အဲ့ဒီအပြစ်ကဂုံမဖြစ်ဘူးမှန်လားပြိလိုက်ကိုဘက်ကယုတ်သေးရမယ့်တာဝယ်အလေးထားရမယ့်တာဝယ်ကိုတာဝယ်ကိုလို့ရင်ယဟန်တန်ဃာတွေလည်းပဲသူတို့ကိုသူတို့တိသွားလိမ့်မယ်မှန်လားပြိလိုက်
အဲ့ဒါအခုဆန်းရွေးစနာရှိတဲ့ပရိသတ်ထဲမှာမြတ်စွာဘုရားမေးတဲ့မေကိုအရှင်သာရိပုတ္တရာနဲ့ရှင်မောကလနှစ်ပါးပဲဖြစ်နိုင်တာခက်လုံးလို့ပေါ့နောက်တကမြတ်စွာဘုရားတဆင့်မြင့်လိုက်ဘလောက်ထိအဆင့်မြင့်လိုက်တယ်လဲဆိုရင်မြတ်စွာဘုရားရှင်မဖြစ်နိုင်တဲ့မေကုံကိုမြတ်စွာဘုရားမေးချလိုက်တာ ยีสะติงคันตะธรรมติยีสะติขะพุทธุอิฑะเตลัมเมนิปะกะอิริยังพุทโธปะภุหิมาริตาโอจิตตะโรจิตตะเมโรติงคาระเตยะริยะผิชิ้นเปชิ้นโกติเมนปีเดยะหันนาปะกะโรติละกาติงคาระเตยะริยะผิชิ้นเปชิ้นโกติอองโจซาอะทุ่งเนจะเด တိခါပုဂ္ဂိုလ်လို့ဆိုတဲ့ပုဂ္ဂိုလ်တို့ဒီလောကကြီးထဲမှာမြောင်မြတ်စွာရှိကြလေကောင်းဤအီကဲ့သို့တိခါပုဂ္ဂိုလ်အတိခါပုဂ္ဂိုလ်လို့ခေါ်တဲ့ပုဂ္ဂိုလ်နှမျိုးရဲ့ဣရိယာအမှုအကျင့်ကိုငါဖျားသိကျင်နေမြတ်စွာဘုရားစောင်းနှံထိတ်ကနေစနိတ်စနာရှိတဲ့ပရိသတ်ကိုမေ့လိုက်တယ်ချက်သားတို့တိခါရတရားတွေဖြည့်ချင်းပြသိပြီးကြတဲ့ယဟန္တာကြီးတွေ အဲ့ဒီသင်္ခါရတရားတွေဖြည့်ချင်းပြခြင်းကိုတိအောင်ကြိုးစားနေကြတဲ့ကျင့်စေပုဂ္ဂိုလ်တွေအများကြီးရှိတယ်ချက်သားတို့ရဲ့သူတို့နှစ်ယောက်ရဲ့အကျင့်ငါဖျားသိကျင်တယ်ရှင်သာရိပုတ္တရာသူ့ရဲ့ဉာဏ်ထဲမှာလေမြတ်စွာဘုရားရဲ့မေကုံကိုအထက်တိုက်လာအောက်ဆင်းလာအဆုံးအစံစဉ်းစားတာကျန်တဲ့ပုဂ္ဂိုလ်တွေတယောက်မှမစဉ်းစားနိုင်ဘူးအရှင်မောက္ကလန်တောင်မစဉ်းစားနိုင် အဲ့တော့မြတ်စွာဘုရားကအရှင်သာရိပုတ္တရာရဲ့စိတ်ကိုသူ့ရဲ့စိတ်နဲ့လှမ်းကြည့်တာကြည်စမ်းငါသားတော်ကြီးသာရိပုတ္တရာငါဘုရားမေးတဲ့မေခွန်းရဲ့အဖြေကိုသူသိတယ်ဒါပေမဲ့ငါဘုရားရဲ့အလိုဆန္ဒဘယ်ရှုထောင့်ကနေအဖြေရကျင်တယ်လဲဆိုတာသူမသိရှာဘူးအဲ့တော့သူ့ရဲ့စိတ်ထဲမှာစဉ်းစားရတာတွေးခေါ်ရတာတော်တော်ပင်ပန်းနေရှာပြီငါသားတော်ကြီးသာရိပုတ္တရာ ဒါပေမဲ့ငါဘုရားကမေခွန်းရဲ့အဖြေအရင်နမိတ်ကလေးပြောလိုက်ရင်ငါသားတော်ကြီးတာရိပုတ္တရာအိကံမုချအဖြေမှန်သူဖြေနိုင်လိမ့်မယ်။မြတ်စွာဘုရားကရှင်သာရိပုတ္တရာရဲ့စိတ်ကိုသူ့ရဲ့စိတ်နဲ့လှမ်းကြည့်။ငါသားတော်ကြီးစဉ်းစားနေရတာဘာကြောင့်လဲဆိုတော့ငါဘုရားရဲ့အလိုဆန္ဒကိုသူမသိသေးလို့ငါဘုရားရဲ့အလိုဆန္ဒအရင်နမိတ်ကလေးသာပြောလိုက်ရင်ငါသားတော်ကြီးပြစ်ပြစ်ဝဝဖြေနိုင်လိမ့်မ
ဘုဒ္ဓမိရန်သာရိပုတ္တသမဏုပတ္တတိသာရိပုတ္တသာဤသည်ချသာရိပုတ္တရာဣဒံဘုဒ္ဓံဖြစ်ပေါ်လာပြီးတဲ့ခန္ဓာ၅ပါးအစုအဝေးကိုသမဏုပတ္တတိသင်္ချေသာကြည့်လိုက်စမ်းမသင်္ချေသာရှုလိုက်စမ်းမချက်သာသာရိပုတ္တရာဤဖြစ်ပြီးတဲ့ခန္ဓာ၅ပါးအစုသင်္ချေသာကြည့်လိုက်ပါကွယ် မြတ်စွာဘုရားအဲ့ဒါလောက်ပြောတာနဲ့စောစောကယဟန္တာပုဂ္ဂိုလ်ရဲ့ကျင့်စဉ်သစ္စာပုဂ္ဂိုလ်ရဲ့ကျင့်စဉ်ကအဲ့ဒီဖြစ်ပြီးသားခန္ဓာ၅ပါးရှုထောင့်ကနေအရှင်သာရိပုတ္တရာဖြေလိုက်တာကျန်တဲ့ဆန်းတဲ့ယုဒနာသောပရိသတ်တွေတရားမှမဖြေနိုင်ဘူးတဲ့အရှင်သာရိပုတ္တရာတပါးပဲဖြေနိုင်တယ်အံ့ဩစရာမကောင်းလားကောင်းလားအဲ့ဒါမြတ်စွာဘုရားနဲ့တကောပရိသတ်တွေအကုန်လုံး အရှင်သာရိပုတ္တရာရဲ့ဖြစ်ဆိုချက်လည်းပဲပြောဝိုင်းပြီးတော့ကြွကြတာမဟာပညာဝတ္တဘောသာရိပုတ္တောသာရိပုတ္တောငါတို့ရဲ့နောက်တော်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာသည်မဟာပညာဝတ္တတကယ့်ကိုမဟာပညာရှင်ဖြစ်ပါပြီဆိုတကားကြည်စံငါတို့ရဲ့နောက်တော်ကြီးရှင်သာရိပုတ္တရာဒီဆန်းရည်စနာရှိတဲ့ပရိသတ်တွေထဲမှာ မြတ်စွာဘုရားနောက်ဆုံးမေးတဲ်မေကိုသူတပါးတည်းဖြေနိုင်တယ်မဟာပညာရှင်ကြီးပဲလူတွေအကုန်လုံးသိမသွားဘူးလားသိသွားလားပညာရှင်ကိုဂုံပြုတဲ့ပွဲပညာရှင်ကိုဘာလုပ်တဲ့ပွဲဘယ်သူဂုံပြုတာလဲမြတ်စွာဘုရားကိုယ်တိုင်ဂုံပြုတာအရှင်သာရိပုတ္တရာရဲ့ဂုံကိုထုတ်ဖော်ပြီးတော့ပြတာမကောင်းဘူးလားပြန်လိုက်ကြီးညိုဖို့မကောင်းဘူးလားကောင်းလား ပဲလီဘဂဝါဘုန်းတော်ကြီးတော်မူပါပေသောမြတ်စွာဘုရားအာယသမသာရိပုတ္တောရှင်သာရိပုတ္တရာမထေရမြတ်သည်
Mahabhinyo Chimare Bhinya Shivave Ilo Ayatama Ananda Shyanana Madhimyati Awasa Gongsa Madhvi Shautaro Mulai Bhavetati Bhani Bhagava Bhuna Chira Mubhavetam Yasvavya Mubhavetam Yasvavya Ayatama Dari Bhuna Shyanari Bhutra Madhimyati Puthu Bhinyo Amyu Myu La Bhinya Shire Bhinya Amyu Myu Tat Bhavaka Sansa Akonti Ra Shantari Bhutra Badula Vrela Velu Amyu Myu Bhinya Dandale Nana Khandri Du Zana Diti Bhazana Diti Puthu Bhinya Khanna Amyu Myu Shire Le Pony nebbia, Lucana, Nakana, Jamakana, Trisan, Kana, Canary, Akolong, Ari Canary, and Muyu, Belope, Myanmar, Shantari, but I could Canary, Jagonti. Adega, Jacare, Kana, Yahoo, Bizo, Bankala, and Nagashi, Lame, Kanda, Belu, Canaria, Jambe, Mimi, Shantari, Mutra, Conti. Janet, I and Larry, Daddy, Adri, Buri, Buzani. Gongongbyo bori bakhiya diya douza khona ba jang akong ti ra shantari bhutra. Palao ti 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 le miyaswa bhiya nini ti re. Badu nini ti. Era gong me mola bhe lai. Era go asiyan laga miyaswa bhiya go shao de. Miyaswa bhiya de shantari bhutra ji ka putu binya lo khore binya amyum yule tate miyaswa bhiya. Bhani bhagwa bho no jira mubha bhita miyaswa bhiya. Ayatama Dari Bodo Shantari Bodra Matri Miyali Zawana Bhinyo Lemyane Bhinya Shire Babhinya Shire Zawana Bhinya Lemyane Bhinya Velo Niyama Lemyandale Laga Yirema Miyasa Vyabhyore Yau Satam Yau Shire Yau Panam Yau Yosa de Musa, Velua, Bora, Lesra, a day and Naga, Bissoba. A day gap she carried you, Naga, Chima, your Bissoba, Chin is a yo. Is that that yo, Bahita yo, go drain yo, go by yo. He na yo, Bandita yo. Nature de yo, Mimia de yo. Allariga yo, Dukuma yo, Chantan de yo, Nunyan de yo. Dura yone, Landiga yo, Awega yone, Aniga yo, Amusa, Setamu, Panamu labre lay. Piso ban lepchen is a Adega lepchi came, not an aga malepchi ome, Jodi, Shula Shila. Kokanam machine is a yolo corre isata. Mimi Maravar Shaduru machine is a Bahita yo, Mashiva labre lay. Naga Nujan, they moved as you, Jantan as you. Shire, you said a mute on Shira. Nature as you, Mimjat as you. A way machine as you, a knee machine as you. Every yo de Velo Jove, Shantaribula, Mimjan Sansan Tira. Mimjan Sansan Balo and Inet Tidale. Anesa does Zawadi Ti. Zawana Pinya. Anesa lu mian mian di re. Palu mian mian di re. Dukha no zawari. Dukha lu mian mian di re. Ananda no zawari. Ananda lu mian mian di re. Dururi jani jara we. Anesa dukha ananda ngengengli re ka. Nama jana ne suanyi shikre ka. Anesa dukha ananda majabula jabula. Dekhe mati devu. Maya labre lai. Ashantari Mudra, Ethel Mo, Mimia Sansango Tira. Pelu Yoka Tritri, Sodoga Yosatemu, where Musa were Tritri, Anesa Lu, Mimian Tire, Dokalu, Mimian Tire, and Nadalu, Mimian Tire. Pajo Mimian Tire, Le Pinya Akonlu Bo, Ba Akonlu. Tori Jara Pinyaga, Amakon Diro, Mimian Le Mati Diu, Nini Le Mati Diu. Mana malabre lay. Baja mammy and baja matida lay, sort of. Got harari, mafe nine loo. Got harari balloon, bamalong nilo.
ကာထာတာကွယ်ထားတာရှိရင်မြင်ကိုမမြင်ရဘူးမှန်လားပြိလိုက်ညာအခါအမောင်းထဲမှာမိရောက်မရှိရင်မမြင်ရတယ်လို့ပဲအမောင်းဒုက္ခဖုံးနေတော့အနေစာယသဘောမမြင်ဘူးဒုက္ခယသဘောမမြင်အနတ္တယသဘောမမြင်မမြင်ခြင်းဒီအနေစာဆင်းရဲခြင်းဒီဒုက္ခငါမပိုင်ခြင်းဒီအနတ္တအဲ့ဒါမှမမြင်ရင်အနေစာကိုဘာကကွယ်ထားတယ်လဲဆိုရင် တန်တတိယပဋိစ္စန္နတနိစ္စလက္ခဏနာဥပ္ပထာတိတန်တတိယဖြစ်စဉ်ကြီးကနေပြီးတော့မှပဋိစ္စန္နတဖုံးကွဲထားတဲ့အတွက်ကြောင့်အနိစ္စလက္ခဏအနိစ္စလက္ခဏသည်နာဥပ္ပထာတိဉာဏ်နဲ့မှပေါ်မလာဘူးဖြစ်စဉ်ကကွယ်ထားတယ်ဘာကကွယ်တယ်ဖြစ်စဉ်ကကွယ်ထားတယ်ရုပ်လည်းပဲရုပ်ဖြစ်စဉ်ရှိတယ်နာမ်လည်းပဲနာမ်ဖြစ်စဉ်ရှိတယ် မယ်လာပြန်လိုက်အဲ့ဒီဖြစ်စဉ်မှာနံရဲ့ဖြစ်စဉ်နံရဲ့အတက်နဲ့ရုပ်ရဲ့ဖြစ်စဉ်ရုပ်ရဲ့အတက်ဟာမတူနံလို့ခေါ်တဲ့စိတ်အဲ့ဒီစိတ်ဟာလည်းဖြစ်စဉ်ကြီးတိုင်းတန်းပြီးတော့ဖြစ်တာဖြစ်စဉ်ကဘာလဲဆိုရင်အလုံးကြာဘူးကြတဲ့ဥပါဒ္ဓဋ္ဌိဘင်္ဂဒါကိုမြန်မာလိုပြောရင်ဖြစ်ချင်းရဲ့တည်ချင်းရဲ့ပြက်ချင်းရဲ့အဲ့ဒီသုံးခုဖြစ်စဉ်ကတစ်ခုပြီးတ
Uba tibe, uba tibe, netoromemia majabula javula. Uba lokore chichin halebe, mesita may lea de jalive. Lafia de chadi. Eri pissin lady, tantan tantan bipsida. Ayone, a dine a cane, mellow machin, eri city gapsida. I am shit deep yellow corre, cana, and a little don't chetty, say ye at that. Canangali dojaga, by ye at that. Shit deep yellow, be doye, say hi. That go doye, not a shitty jet, that test setta. A little shitty jet is that I pier be on needed a dredge of molu. Nyan ide lu tena, eri shitty jet go, mammy machin. Anisa go Veroma Mamiamu My Lavre lay Get alone let her kind her A bogum yala Yalade in a condore Pianciare Malamalare lay Yalade a chain a jarre a chain Eri jama did a chain she did eh My Lavre lay Mian lone at the jump to Mamati Eri dime Nandiyala koye saye adha halewe Pshit di bia tongjia baoyen Dazai tata pshit bia Nauta pshit di bia di sasa sasa Pshit bia nire adwajao Di saye pelu tenira mo hu Dazai bia di saye biang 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 tara Limya lona adwaj Eri limya lona lade asin adan yigo Mamiyane adwajao Maniga le di saye Dini le di saye Dilo tena Maya lare lay Amanga mo pshit di bia di amyaji ဖြစ်ပြီးပြတ်တော့တယ်မရေမတွက်နိုင်ရေတွက်နိုင်ရလားရေတွက်နိုင်ပါဘူးအဲ့လိုဖြစ်စင်ကြီးကကွယ်ထားတဲ့အတွက်ကြောင့်တဲ့အနေဆိုင်ရသဘောကိုမမြင်ကြဘူးတဲ့ချစ်တီပြတ်ကိုမြင်အောင်ကြည့်ရတယ်ဘာကြောင့်မမြင်တာလဲဆိုတော့ကြီးလင်းမြန်လုံးအာကြီးလို့လင်းမြန်လုံးအာကြီးတော့ညံကနှုတ်နေတဲ့အတွက်ကြောင့်လိုက်လို့မမီတာအသက်ရွယ်ကြီးလာလို့မျက်စိမုံလာပြီ 哎，你面子蒙来的，佛的佛的个，十龙的弟弟的一笔，十八开路也办不了。办不了，不叫了，面龙阿内路，面阿内路，买来不来得？面阿内的不够的，叫做十龙几几一笔嘛。哦，不都那么呗，把一查查呗，面查查，那么来不来得？哎，你怎么办？ Nyanga in anere a dredger, Limian long lare, shit deep yet a sand dango, the Kujim, Mammy and Naimu. Mammy and Anasa at the Bogule, Mati. Hobalabre lay Nandaya at the half, shit deep yet, don't jet, Kanaji don't jet, the chef at the Shidalu. Shotia jarra. Shit deep yet, suck on that chet at the Shire. Shit deep yet, Panacha at the Shire.
ยุคอสังเคกะนันเนสัยเนเนยุคยินจันตันเนอะตั่วจองสักคนละเฉ่อะตัชชีรอนันเตยะเฉ่อ16เฉ่อปูบิอะตัชชีเดดาแลเวกันเซอุรุอาหารรีทอบมันทาเดอะตั่วจองอะรีสักคนละเฉ่อปีไดยุคตะยุคเตเตตวาระสักคนละเฉ่อปีไดยุคตะยุคเตเตตวาระบะดูมาไม่ติเตยะลาเปรไลเอรี่เตเรอะเจิงนี่มะลาลุเน่60คนละเฉ่อฉิลาร่อ ခန္ဓာကိုယ်ကြီးကရှုံတွားယိုယွင်းအဲ့ဒီခါကျတော့မှအော်ဦးကျန်တရားဆိုတာဟုတ်ပါလားအဲ့ဒီကြတော့မှမြင်တာဘာကြောင့်လဲဉာဏ်မျက်စိအားနေလို့မာယာလာပရိသတ်ဉာဏ်မျက်စိအားကောင်းကြတဲ့ပုဂ္ဂိုလ်ကခုနှစ်နှစ်နဲ့ယဟန္တာဖြစ်ကြတယ်ထို့ကြခုနှစ်ဆယ်တောင်တရားမသိသေးဘူးမှန်တယ်မလားပရိသတ်အဲ့ဒါကြောင့်အနိစ္စရဲ့သဘောဘာကကွယ်တာအဲ့ဒီဖြစ်တည်ပြအစဉ်အတန်းကြီးကကွယ်ထားတဲ့အတွ
Landadia, but they send that down. Chindibia, a sent Danjiga, Nebido, Quay, Tari, Adoja, and Neza Lakana, Neza Lakana, the Nauba Tadi, Ladoari, Ladama, Timbido, Malawi, look. And Agarasari, Yashigra, Gondagrasia, Giro Lee, One Ayandi, Gonzo, Madui, Puensoro, Muja, Legon, the D. Iriya badei badei sanna da doka lakana na ubatadi. Iriya badei liyautan yadho iriya bouli vaga nebirama badei sanna da fongwetare hadra jang doka lakana na ubatadi doka lakana senyajin lakana mamienjavi. Tikana ngawa senyare doka miyare. Tira tira dake nyana mamienjavu. Baga kweta the less loge, iria poka kweta re. Baga kwere. Leon tie ya doa iria bopanaba. Eri iria bo libagani, kanda ya toka kweta ra. Kudia horn ida bokuri, tiana nida bokuri, tikanangawa asubo yi pa saintara. Tia horn and bokuri tie ya da nai jara nyang labi. Naya de Bogle Tayana de Nai Georgia on Yon Lavi, but she will have Yella. Kanago, Yon de Nyare, Pure, Kite, Kere, Mabi Mangla Pemala Chandala La Sierra Sierra Dadia Ware Molobo, a Vimas Roger, Gekwa Tayana, and Yon de Lanshaw like Omer, so we Lanshaw Vimma Bo. My lovely lady. Lanshaw like the Kajara. ไทยนี่เด้อด้วยจังไทยนาจาลุผิดเด้กายิกทุกข์ขันธ์โกสิ้นแยกจิ้นล้างชอกไล่တော့ปျောက်မတော့ล่ะปျောက်တော့ล่ะไทยน้องก็ผิดเด้สิ้นแยกกูผ่องเป็ดล่ะဟုတ်တယ်မလားပြည်လိုက်ဟာခยีตွားတယ်လမ်းလျှောက်သွားတော်သွားလမ်းလျှောက်တော့ညောင်းတော့กว่าနေကလည်းပူအရေးခဏထိုင်လိုက်အောင်မယ်လမ်းလျှောက်တော့ကြာလာလို့ညောင်းညာပင်မန်းတဲ့ဒီခန္ဓာကိုထိုင်ရင်းဖြင့်ဖြောက်ပြစ်တာ เฮ้ดันเดโกดันเดกาเปมเปมปัมปันตั้วยะลายะลุ่ยะกายะขันนาโกเปมมันบิแกตะยิตะหมออိတ်ไลอုံးเมตั้วละลุ่ยชะลุ่กไก่ซอยะโลญ้องญาเปมมันนี่แต่ขันนาโกไอ้ชิ้นอิริยาปุ่นเนี่ยเผาะเป็ดจะเปลี่ยนยอขันนาโกเยสินเยจิ้นโกตริมะทามิรออิริยาโบตะคู่จ่องผิดเตะทุกข์โกน้องอิริยาโบตะคู่เนี่ยเปียงๆปิ๊ดเผาะๆผิดตาดีทีนี้ที่ยောက်ล่ะล่ะ ทุกข์เยตบอตะแกญญานะมันเมียนน่ะไอ้ห่าจ้องมายาลาบริไล่ครับมายาลาบริไล่ขันธ์โกเยทุกข์โกญีอ๋องจี้ไหนมาขันธ์โกโกสัสสุมาบ่ยนชามาบ่ขันธ์โกโกสัสสุยนชามาดีบวะโกญีงวยมาบ่บวะโกญีงวยมาตันเวกะยะมาบ่ตันเวกะยะมาเตียอาทุผิดมาบ่เตียอาทุมาญานนี่แต่มาบ่มายาลาบริไล่ အခုတော့အဲ့ဒီဒုက္ခကိုဣရိယာပုံနဲ့ဖြောက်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 ပြီးတော့ဒုက္ခမမြင်တဲ့အတွက်ဒီကနေ့အထိပြင်းပြင်းထန်ထန်တရားအားထုတ်ဖို့စိတ်ထဲမှာမဖြစ်ဘူးတော့ပါလာပြလိုက်တရားတော်ထိုင်နေစိတ်ထားတဲ့စပါးလေးကသိရအောင်မလှုပ်ထားတဲ့အလုတ်ကလေးကလက်စဖြတ်ရအောင်မဖြစ်ဘူးလားဖြစ်လားဖြစ်ပါတယ်အဲ့ဒါဘာကြောင့်လဲဒုက္ခမမြင်လို့ပေါ့ဘာမမြင်လို့ ဒုက္ခကိုဘာကကွယ်ထားတယ်လဲဣရိယာပုတ်ကကွယ်ထားတယ်
mana malah beri lagi. Eh, jangan cakap dia atau masalah ye. Kaki ka toka, sih lah dekha. Eh, kaki ka toka aku macam ya awshuara. Wira naku shuara. Tengok para mizinya le bokur dijar. Kaki ka toka, tensha awshuara. Kau kau ni dia di bangau cawdung ni tu ya cobi lo dan toka wina masih ulah shuara. Tadi kau boleh, macam boleh. Iriya badehi badeh sana dadokha lakana na ubatadi. Iriya badehi iriya budega nebirama badeh sana dadapongkoy thare adwajao. Dokha lakana sinye jen lokare dokha lakana di. Na ubatadi tadawade yanyana ma matyan mabulo. Adhagara sariya shidura gaung thagara siya jirodi. Hone yandi gaung swama doi phunsura muja le gaung tadi. Ghani na baddai sanada nada lakhana na ubathadi. Anada lakhana jara bhaga kwe thada le saloshi. Khanna ko asu awilu khore di asai akheji ka kwe thare. Kalangawa sutara dojao. Lusore tanda-tanda asa yang kaji pshim nevulapshya nela. Eri asa yang kaji bari bongthadare. Soto ka bhoi adhika abhi daji liwa bongthare. Dongzai nako thada bongthare. Dari chocha ja bongthare. Pshinire khanna ko atong akhe ko. Ngak khanna luthene. Ngak atta luthene. Ko dadami gole. Ngak dadami luthene. Ngak mi luthene. Ngak sani luthene. Atta ane ne mienjare. Bani ne miene. Eri atta ane ne vajau miene na lezo. Di asu bong atong khaji si ni lo. Atta ko makoe lo. Atta ko yin dongzan na ko thada. Takku jen kwe ji lai. Ngasura shalu miyaro. Jadi la bre lai. Atta khanna ko ma poesi di sata le. Dongzan na ko thada ko. Nyane mamien da yui. Anada mamien bu. Mana mula beri lagi? Ayah anak dah mienje ni asal tu ye, dongsen nego dah la, mienya mana terkuzi, asal si mama kau orang suh na ye, anak dah mienye, bah mienye. Eri pienya dulu tu masih jadi dia dua jam, jara jam ni ada anak sal eh mienya mana mienbu, doha le mienya mana mienbu, anak dah le mienya mana mienbu. Asyik tari bodoh aja, itu loh mahu mienna dau ma, amian mienna, yoyo mienna mahu, mai labri lagi. Bani bagawa bau naji ramu ba belam nyaswa beya. Ayat sama tari bodoh asyik tari bodoh mati mian di, zawana binyo, yosadam yoye bama, aneisa dokalna dalul lim nyaswa mienne binya siwa beilo. Ayat sama alam dosi alam mati mian di. Awasa kongsa madhui syautara mulai bhave tadi. Bani bhagava bhuna jira mubhave la miyaswabhaya. Ayatama dhari bhuta shantari bhutra madhri miyaldi. Hata bhenyo. Shwem yuziya kaune bhenya shire. Hata bhenya. Bhabhenya. Hada binyalo sulaiya da chokara lushanari bhebhira mienche miyamaapa. Lushanari ka sakhamakari taungbyo, miyaupyo. Houdariya, mahoudariya. Turobjoneka aga lura jilaichara. Di lutoro hada binyam miyaupdelu, hada binyam torelu. Tupyo la yen bhaabyo mbyo jiniyara. Enaku hada binyalo mabyo u. Mayalabre lai. Enam juta halal binyal biar. Sian tadi muda lucu no, apa ni nama jima po? Enaku halal binyalu makau. Halal binyal sura balas kodi thare koye binyal ni lalai de alau dahku. Kodi thare koye binyal ni biolai de abio. Becin tui tui. Biol sianare netayare. Enam juta halal binyal. Kubwa go biyoshwen se nai, nita se nai, wamyao se nai, ne dinya shiare. Maya labre lai. Eta gama dhaget dinya ase hala dinya lo kora. Uma bia kutu kamu louta. Kutu kamu lou bia bia chay me eri kutu kamu louta nga dhapong bian jiji, viri o bian jiji.
ပြောငါလူလဲရပြီငါလူတော့ငါဘယ်လိုလူလိုက်တာဘသူတွေပါတယ်ဟာဘသူတွေဘယ်လောက်ရတာဟာဘယ်ဆရာတော်တွေဘယ်လောက်လူလိုက်ရတာဟာပြန်ပြီးတော့တွေးတိုင်းတွေးတိုင်းမပြောရဘူးလားပြောရလားမကြည့်နိုင်ရဘူးလားကြည်နိုင်ရလားအဲ့လိုနှစ်သက်ကျင်သက်စင်တဲ့အလုတ်ကိုလုံနိုင်တဲ့ပညာမသိရင်လုံနိုင်မှာမလားဒါနရဲ့သဘောမသိရင်ဒါနမလုံနိုင်ဘူး တိလရဲ့အကြောင်းအကျိုးမသိရင်တိလမဆောက်တည်နိုင်ဘူးသမထဘာဝနာအထောက်ရတဲ့တော့ရရှိနေတဲ့အကျိုးတရားမသိလို့ရှိရင်သမထဘာဝနာအမထုတ်ဘူးဒါကြောင့်လဲသိနိုင်တဲ့ပညာမရှိလို့မှန်ရလားပြန်လိုက်အဲ့ဒီပညာမရှိတဲ့အခါကျတော့ထင်ရလို့ထင်ရပြောအဲ့ဒီထင်ရလို့ထင်ရပြောတဲ့နောက်ကနေဒုက္ခတွေတတိတဆန်းကြီးလိုက်တယ်အဲ့ဒါဘာကြောင့်လဲဟာသပညာမရှိလို့မှန်လားမဟုတ်လားပြန်လိုက်အဲ့ အဲ့ဒီဟာလပညာဆိုတာကိုယ့်ရဲ့ဘဝဘယ်အချိန်မှပြန်တွေးလိုက်ကိုယ်လုပ်ခဲ့တဲ့အလုပ်ကိုပြောခဲ့တဲ့အပြောကြောင့်ဝမ်းမြောက်ခြင်းနှစ်သက်ခြင်းဖြစ်ရတယ်ဆိုလို့ရှိရင်အဲ့လိုလုံနိုင်တဲ့အသိပညာသည်တဲ့ဟာလပညာလို့ခေါ်တယ်ဘာပညာလို့ခေါ်တယ်အယသမသာရိပုတ္တရှင်သာရိပုတ္တရာမထေရမြတ်သည်ဟာလပညာနှစ်သက်ဖွဲ့ကောင်းတဲ့ပညာရှိပါပေ၏လို့ အယသမအလန္တောရှင်နာမထေမြတ်သည်အဝါစကောင်းစွာမသွေရှောက်ထားတော်မူလိုက်ပါပေသတည်းဗန္ဓိဘဂဝါဘုန်းတော်ကြည်တော်မူပါပေသောမြတ်စွာဘုရားအယသမသရိပုတ္တရှင်သရိပုတ္တရာမထေမြတ်သည်နိဗ္ဗေဒိကပညာဖောက်ခွဲတတ်တဲ့ပညာရှိတယ်ဘာပညာရှိတယ်ဖောက်ခွဲတတ်တဲ့ ဖောက်ခွဲတတ်တဲ့ပညာရှင်သာရိပုတ္တရာတတ်တယ်အခုလာရှိုးတို့ဘာလို့ဖောက်ခွဲတာမျိုးပြောတာမဟုတ်ဘူးဘာကိုဖောက်ခွဲတာလဲဆိုလို့ရှိရင်အတုံးအခဲတွေကိုအမုံမုံညံ့ညံ့ဖြစ်ပြီးလွတ်သွားအောင်ဖောက်ခွဲနိုင်တာဘာအတုံးခဲတွေလဲလောဘခန္ဓာလောဘအတုံးခဲဒေါသခန္ဓာဒေါသအတုံးခဲမောဟခန္ဓာမောဟအတုံးခဲလို့ခေါ်တယ်အဲ့ဒီအဆိုင်အခဲကြီးတွေ ဖြစ်နေကြတဲ့အတွက်ကြောင့်လူတွေမှာလေလေလံထိုင်မှိုင်းပင်ပန်းနေကြတာမှန်တယ်မလားပြန်လိုက်အဲ့ဒီလောဘအတုံးခဲတွေဒေါသအတုံးခဲတွေမောဟအတုံးခဲတွေဖောက်ခွဲဖြစ်စည်းနိုင်မယ်ဆိုလို့ရှိရင်ခန္ဓာကိုယ်တွေပင်ပန်းတာတွေအကုန်ရော့စိတ်တဲ့လေလံထိုင်မှိုင်းတာတွေအကုန်ရော့ကြမ်းတမ်းတာတွေအကုန်ရော့အဲ့ဒီပညာရှိဖို့အရေးကြီးတယ်မှန်ရလားပြန်လိုက် အရှင်သာရိပုတ္တရာသည်တဲ့လောဘအတုံးခဲဒေါသအတုံးခဲမောဟအတုံးခဲတို့ကိုဖောက်ခွဲချက်စည်းနိုင်တဲ့ပညာရှိတယ်ဆိုတာဘာပြောတာလဲဆိုစောစောကပြောတယ်ဇဝနာပညာကြောင့်ဖြစ်တာအနိစ္စကိုမြင်မြန်သိနိုင်တဲ့ဒုက္ခကိုမြင်မြန်သိနိုင်တဲ့အနတ္တကိုမြင်မြန်သိနိုင်တဲ့အဲ့ဒီသုံးချက်သိရင်ねဘယ်လိုအကျိုးရလဲအနိစ္စမြင်ရင်လောဘကင်းတယ်ဒုက္ခမြင်ရင်ဒေါသကင်းတယ်အနတ္တမြင်မောဟကင်းတယ် အဲ့ဒါကြောင့်အနိစ္စဒုက္ခအလလမြင်မှတော့လောဘအတုံးခဲတွေလည်ကွဲပြီပေါ့ဒေါသအတုံးခဲတွေလည်းပဲကွဲပြီပေါ့မောဟအတုံးခဲလည်းကွဲပြီပေါ့အဲ့ဒါကြောင့်အရှင်သာရိပုတ္တရာသည်ဖောက်ခွဲတတ်တဲ့ပညာစွမ်းရည်ရှိတယ်ကျင်ယောဇာမကောင်းလားကောင်းလားအရှင်သာရိပုတ္တရာရဲ့ဂုံတွေကိုဖော်ထုတ်ပြီးတော့ချီးကျူးနေတာတဲ့ဂုံပြုတဲ့ပွဲမလုံတဲ့ပွဲ အရှင်သာရိပုတ္တရာမြတ်စွာဘုရားနေနေပညာတတ်တယ်ဆိုတော့နောက်ထပ်ဂုံတွေအများကြီးရှိသေးတယ်။မှန်ရလားပြန်လိုက်။ကျင်ညိုစရာမကောင်းလားကောင်းလား။ကောင်းတယ်။ဒါပေမဲ့တလောင်းနဲ့ကျင်တဲ့ဖို့ကောင်းပြီ။မှန်ရလားပြန်လိုက်။အဲ့ဒါမှမြတ်စွာဘုရားကိုအရှင်အလန္ဒာကအဲ့လိုပြောတော့ဟုတ်တယ်ချစ်လားအလန္ဒာရဲ့တင်းချစ်သားပြောသလိုပဲတဲ့။ငါသားတော်ကြီးမှာအဲ့ဒီပညာတွေအပြည့်ရှိတဲ့ကွယ်။
Lamenyado Nameji Bira Nidla Lari Bodongata Dichan Lari Bodradi Ego Deno Dola Galebe Degego Kinsen Bira Nire Abeso Alu Yama Galebe Kinsen Bira Nivave Dora Dokamu Amyomuro Malave Mulia Nivave Ludan Dodu Yakuno Nalon Doma Longoleve Saltain Tain Tain Bira Yenji Anta Naimave ดูดันละก็นั่นละลงตัวมาละก็ยังจีเอาเทิงเทิงส่องเทิงเทิงส่องสิยืนบิดองอัลลาจิลารีบอดราดีกาลบริเนวันสามเอเชงกากาลาโกเก่งแค่ที่งาลารอยลารีบอดราดีส่องใจนิเลเรลุแต่ละก็ลงมาลุนัดดูเสียไปยามเยสวดีอาวสักกรุณาชีชูเมจาร์มุลัยบาเบตัดี โอเชลาร์โอเชลามิโรอีกันตัวต่อกองเบญญาอายีเชนเนปิสองเนอเดจจ่อเบญญาเชนเบญญาเชนปันติดาเอกามาปันติดามหาเบญญาเชนสวีโรนั่นเมจิลาเรงาลาจิลาริบุตรลีเดโดดาเกเนบาเกเนอโลยเมเนเรบาเนเร กูดูกำมุมามุ่ยเลยอะไรเบมามุ่ยเลยอะไรกูนั่งนั่งลงตรงมาลงโอ้ยยินจีอังสองเทนเนี่ยเช่นตารีบุตรายกงนี่เขาบอกเลยเลยไอ้ลูกกงนี่เนี่ยจีจงเนี่ยงาตาจีดีเลยบางกูมีอะไรนี่เดี๋ยวสโลชีบางกูสองนี่เดี๋ยวสโลชีประเด็นในวันสามเอเชงกูทันบีโร่สองนี่เลย เมื่อสัปดาห์ที่สกัดดีเดียวหัวเราะจ้องไม่หัวเราะโมหูยันดารีเยตุนีเรศัยบาปเจดเศษไอ้ตุนีเรศัยก็เป็นอะไรก็เปลี่ยนไปละยันอาบเชตอบีสโลชินกายิกาดุขะสิบิเมสิริติกาดุขะมิชิโรไอ้เราดูเรื่องจะเราเสด็จปูลองเชนนี่สิริติกาดุขะมิชิวลาสิละกายิกาดุขะเลยมิชิวลาสิละ ชิราโบไอ้เราเห็นอะไรเยอะขนาดกูชินิโลกายิกาดุขะชีวิตสิริติกาดุขะมิชิวติบินเนจิสยาเก่านะไอ้เราดูบุรุษเนี่ยเส้นจีจีจังยานามุทิมจีรินเนจิลัยดางาตุรุลุพิยังเก่ามาเวตุรุลุพิจนะตุรุลุพิยังเก่ามาเวตุรุลุตัดลงเนจิเนสิพิจดาเขาบลาเบลัยยานาเรจาร์เอ็ดลุนเนจิเนบวายานิเรสบิโร งานมัดใจเจียมผู้สุรเสียมาชิวไอ้เราดูดีว่ามาเสด็จที่กัดดูข้ามาชิวกายกัดดูข้าชีวิตไม่ที่กายกัดดูข้าพิเศษเลยขันละงาว่าส่งบินในบ้านเวียนบีสโลชีย์กายกัดดูข้าเล็กแค่ไหนเสด็จที่กัดดูข้าเล็กแค่ไหนดูข้าอากงลงแค่ตัวเลยไอ้เราก็จีบดูผู้รู้เสียสิ่งนี้จีดูเสียโอ้ยฮันนารีเป็นในบ้านสโลชีย์ดูข้าอารมณ์ลดตัวไปงานลาสโลชีย์ ยันนับชีวิตเนี่ยต้องขาดเรื่องปริญญาบัตรสามเจ็ดมาปุถุเสอดุยเนี่ยมาดุยแต่ละยันดารีเจรองายันนับไปดีว่ากับปริญญาบัตรสามีนอกจากพ่อวัยเด็กก็อากงเก่งมีงาปริญญาบัตรสันทองเมสุเรศิลเลเวมชิวอ่ะใช่ไหมสาวเนี่ยบาเวสาวเนี่ยอุบะมาบาบิวอ่ะมาเลสโลชีนิจักกากูชูบิโรลลลุเดบโกเดียวมันจะชาวนายัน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 
may, doa may, saja nasa may, kamu su may. Tenilu tenisare bogo mana cang na yani lalu lalu dah tu bahwe cang dal, yani cang na itu bahwe cang dal. Maya labre lay. Di lalu tu lalu ni cang lalu bahwe di dalam bumi semua bahwe cang dal, yani cang na itu bahwe cang dal. Cang na itu yang bahaya, lalu agak yang mali. Maya labre lay. Yahan nari le, ini dah mele. Yahan nabawa cang nade soira, mesti jambu soira segala macam. Yang lain bawa berita bahasa ini, nampak bawa kaum itu ke alam nyambi, itu ngati mesurah silap masih bule, mesti nyengula tinjila. Itu yang cerita roh, ngati roh jadi ribut rabi. Kalang kengkadi berita bahasa mekala besan ini, jangan bawa masih rabu, titiya kholai to, tercut todapam sih, tercut tegaragam sih, tercut nagam sih.
တချို့ယဟန္တာဖြစ်တခါထားတဲ့အကျိုးမရှိဘူးလားရှိလားအဲ့ဒါဘယ်မှာဟောတာလဲဆိုရင်ပညာရှင်ကြီးကိုဂုံပြုတဲ့ချီကျူတဲ့ပွဲမှာမြတ်စွာဘုရားဟောတဲ့တရားတိတ္တရေသဘောပေါက်ရလားအာကြဘုကမကောင်းလားကောင်းလားအဲ့ဒါကြအလုံးသားသူတော်ကောင်းများဂုံရှိတဲ့ပုဂ္ဂိုလ်ကိုပူဇော်ခြင်းဂုံပြုခြင်းသည်သူတော်ကောင်းကြီးတွေရဲ့အလုံးလို့ကိုယ်ကိုယ်ကိုယုံကြည်ပြီးတော့နမုနာယူပြီးတော့ သာမုဝေဖြစ်စွာအမေနာမူကြတဲ့လံကတော်ရှိသည်မြတ်ဒီအာယပါယဂုံပြုနိုင်ကြပါစေချီးကျူးနိုင်ကြပါစေဆိုတဲ့ဆန္ဒနဲ့ဟောတဲ့ပညာရှင်ဂုံပြုဝဲဆိုတဲ့တရားဤကောင်းချုပ်ကြရအောင်ဤလိုကျမ်းသာကြတဲ့ဓမ္မလောဝနာကောင်းမှုကုသိုလ်ကံစေရနာသောတိကြရတဲ့သီလကောင်းမှုကုသိုလ်ကံစေရနာပွားများကျုပ်ကိုအားထုတ်ကြတဲ့ဘာဝနာကောင်းမှုကုသိုလ်ကံစေရနာတို့ကြောင့် ธรรมดานะกุตุชินมีตาสุรุเนตะกว่าอาลองตอตรอกองโนติโกอีฉันตาจินสัยฉันตาจินโกสัยนะมะรุอีฉันตาจินสวะตอฉันตาจินตุมโยตุเนปิสงจะกองติภิยฤอะสงสนตอภะวะอนอกกาละไนเมญญภูญะมะตะยาภูตะยาไนวันตะยาทุตะยาเมกุเลยเมนซอซอยะเปยะสีตอยอกเปยะสีตอหูยฤ ปัฏฐานาอังสุโกสีโกงะปุจจะกองยาโรตะติ